ဆီးရီးယားနိုင်ငံဒီယာအစာမျိုးမှာ IS သေးကြရရဲ့နှစ်နဲ့ချီပြီးဝိုင်းရံပိတ်ဆို့ထားခြင်းကိုချုပ်ဖြတ်နိုင်မှုဟာအလွန်ရေးပါတဲ့မဟာဗျူဟာများအောင်ပွဲတစ်ခုဖြစ်တယ်လို့ရုရှားနိုင်ငံကပြောကြားလိုက်ပါတယ်။ရုရှားစစ်ဦးစီးချုပ်နဲ့သမ္မတဖြစ်သူဗလာဒီမာပူတင်ကဆီးရီးယားရှိရုရှားစစ်တပ်နဲ့ဆီးရီးယားစစ်တပ်ရဲ့ကုကေးဌာနတွေကိုချီးကျူးဂုဏ်ပြုခဲ့ပြီးဒါဟာဆီးရီးယားနိုင်ငံကို IS တွေရဲ့ထိန်းချုပ်မှုအောက်ကနေလွတ်မြောက်နိုင်ဖို့ကြိုးပမ်းမှုမှာအကြမ်းဖက်တွေအပေါ်အလွန်ရေးပါတဲ့မဟာဗျူဟာများအောင်ပွဲတစ်ခုရယူနိုင်ခဲ့တာဖြစ်ကြောင်ပြောကြားခဲ့တယ်လို့ရုရှားအစိုးရရဲ့ပြောရေးဆိုခွင့်ရှိသူဒီမီထရီပက်ကော့ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်စက်တင်ဘာလ5ရက်နေ့အစောပိုင်းကမြေထဲပင်လယ်ရှိရုရှားစစ်သင်္ဘောတစ်စင်းဟာဆီးရီးယားစစ်တပ်ကိုအခုညီပေးဖို့အတွက်အဲရူလာမျိုးရှိ IS တိုက်ခိုက်ရေးသမားတွေကို Cruise ဒုံးကြီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ရုရှားကာကွယ်ဝင်ကြီးဌာနကပြောကြားထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေကြောင့် IS အကြမ်းဖက်တွေရဲ့အစအုံတွေ၊မြေအောက်ဆက်သွယ်စနစ်တွေ၊တိုးလောင်သိမ်းဆည်းထားတဲ့လက်နက်တွေပျက်စီးသွားခဲ့ပြီးဆီးရီးယားတပ်ဖွဲ့ဝင်တွေရဲ့လင်းလင်းမြန်မြန်ထိုးပေါက်ချီတက်မှုနဲ့ DRS အမျိုးကန်စစ်ဆီးချိုးပေါက်မှုတွေကိုဟန်တာနိုင်စွမ်းမရှိတော့တာဖြစ်တယ်လို့ Petkov ကပြောပါတယ်။သမ္မတပူတင်ဟာအဲ့ဒီအောင်ပွဲကိုဂုဏ်ပြုတဲ့ဂျေနန်တစောင်းကိုဆီးရီးယားသမ္မတဘာရှားအေအာဆက်ထံပေးပို့ခဲ့တယ်လို့လည်းသူကဆက်လက်ပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်တွေကဆီးရီးယားစစ်တပ်နဲ့မဟာမိတ်တပ်ခိုင်သမားတွေဟာရုရှားရဲ့လေကြောင်းပစ်ကူနဲ့အတူ DRS မျိုးကိုစစ်မျက်နှာအသီးသီးကနေထိုးပေါက်ချီတက်ခဲ့တာဖြစ်ပြီးစက်တင်ဘာလ5ရက်နေ့မှာတော့အဲ့ဒီမျိုးရဲ့အနောက်ဘက်ဇွန်ရှိ IS တွေရဲ့ဝင်းရံပိတ်ဆို့မှုကိုခံနေရတဲ့အမှတ်139တပ်မဟာဌာနချုပ်စစ်စခန်းကိုပူးပေါင်းရောက်ရှိခဲ့တယ်လို့သိရပါတယ်။IS တွေရဲ့နှစ်နှစ်ကြာဝင်းရံပိတ်ဆို့ထားမှုကြောင့် DRS မျိုးတွင်မှဆီးရီးယားတပ်ဖွဲ့ဝင်တွေနဲ့တောင်းနေချီတဲ့အရသားတွေပိတ်မိနေကအစားအသောက်နဲ့ဆေးဝါးပြက်လက်မှုတံကိုကြုံတွေ့နေရတယ်လို့လည်းသိရပါတယ်။